ကျတော့နံပါတ်6လေးကိုဆက်သွားရအောင်နော်ဖိုင်းနဲ့အစမ်းနဲ့မှာပါတော့ H တက် The first student in the expression တော့1 plus 2x နံပါတ်1လေးကနံပါတ်2လေးက3 minus x ဆိုပြီးတော့နှစ်ခုမေးတာနောက်တစ်ခုက Hence find the coefficient of x squared in the expression တော့3 plus 5x minus 2x square the whole power 5ဆိုပြီးတော့ဒီကောင်ရဲ့အကျယ်ဖွင့်ချက်မှာရှိတယ် in the expansion တော့ဆိုတော့အကျယ်ဖွင့်ချက်မှာရှိတယ် x square အမြောက်ပုံကိုလည်းရှာပေးပါဆိုပြီးမိထားတယ်ဒါမှကုံမေးကုန်လေးရနောက်တစ်မျိုးမေးလို့ရသေးတယ် find the coefficient တော့ in the expansion တော့ဒီကောင်ကိုဒီလိုမျိုးခွဲပြီးလဲမေးလို့ရတယ်အဲ့ဒါကိုနောက်ပိုင်းမှာဆရာရှင်းပြပြပါမယ်အဲ့တော့ဆရာတို့နည်းနည်းပြန်ပြီးရှင်းပြပေးကြရလို့ဒါလေးသဘောတရားလေးတွေတချို့ရှိဦးမယ်ပြန်ပြောမယ်ဒီမှာ expand 8 + 1 power 5ပေါ့အဲ့ဒါဆိုရင် 8 + 1 power 5ကိုဖွင့်မယ်8 power 5 5 8 power 4 y tan h cube y square tan a square y cube 5 8 y power 4 y power 5ဆိုပြီးတော့ expand ဆိုရင်အကျယ်ဖွင့်ပေးပါဆိုဆရာတို့က9ဓာတ်ဆိုရင်ကိလုံ6လုံးရှိမယ်နော်9ဓာတ်ဆိုရင်ကိလုံ6လုံးရှိမယ်ဆိုတော့6လုံးလုံးအကုန်လုံးကိုဖွင့်ပေးရမယ် expand တမျိုးလည်းပေးလိုက်ရင်အဲ့ဒါကိုဆရာတို့အဲဒီကောင် special အဲ့ဒါကိုဒီညမှာတစ်ချက်တတိထားမှာ in ascending power တော့ x ဆိုတဲ့ဟာစကလုံးလေးအဲ့ in ascending power တော့ x ဆိုတာက8ထန်ညွန်တိုးလာတာပေါ့နော်ဒီမှာဆိုရင်ဒါရှေ့ကိန်းကအမြဲတမ်းထန်ညွန်ကယော့သွားတယ်နောက်ကိန်းကကြတော့အမြဲတမ်းထန်ညွန်ကဘာဖြစ်မလဲဆိုရင်တိုးလာမယ်တစ်ထပ်နှစ်ထပ်သုံးထပ်လေးထပ်ငါးထပ်ဆိုနောက်ကိန်းကတိုးလာတဲ့အစီအစဉ်ရှိတယ်အဲ့တော့ဒီမှာပေးထားတဲ့တန်ဖိုးတွေကြည့်လိုက်ရင်ဒီမှာ 2a ဆိုတာနောက်ကိန်းကထန်ညွန်ယော့သွားမယ်ဒီကောင်ဆိုရင်ထန်ညွန်နောက်ကိန်းဖြစ်နေတယ်ယော့သွားမယ်အဲ့တော့ပုံစံတွက်တာအဲထန်ညွန်နောက်ကိန်းထန်ညွန်နေရှေ့ကိန်းထန်ညွန်နေခေါင်းထဲထည့်နေရှုပ်တယ်အဲ့တော့ဒီ ascending power တော့ h ကိုဆရာတို့ကဘယ်တော့မှခေါင်းထဲမထည့်နေအဲ့ဒါမှဘာသာပြန်လို့အဆင်ပြေမယ် find the first three then ပထမကိန်းသုံးလုံးကိုရှာပြီးပါဆိုပြီးတော့ဘာသာပြန်လိုက်ဒီ ascending power တော့ x ဆိုတဲ့စကားလုံးကြီးကမင်းတို့မျက်စိထဲမှာရှုပ်နေမယ်စာမွေးရောင်းရလဲလို့ခဲတံလေးနဲ့ရှက်ထားလိုက်ပါတော့ဘောပဲနေတော့တော့မရှင်းနဲ့မေးပေါ်မှာနော်အဲ့တော့ဒီကောင်အဲ့တော့ဒီကောင်ကြီးကဆရာတို့ဒီလိုဖွင့်မယ် expand တစ်လုံးနဲ့ပြီးရင်အကုန်လုံးဖွင့်ပြီးမယ် special case ဆိုရင်ဘယ်လိုလာမလဲexpand 1 + 8 power 5ဆိုရင် 1 + 8 power 5မှာ special case ခြေကိန်း1ဖြစ်နေတဲ့ case ဆိုရင်1 5 tan 5 1ဆိုပြီးတော့ဆရာတို့အရင်ဆုံးချရေးလိုက်မယ်အဲနောက်ကိန်းဆိုတော့ဒီမှာဒုတိယကိန်းကဆက်လာမယ်ပြီးရင် 8 တစ်ချက် 8 နှစ်ချက် 8 သုံးချက် 8 လေးချက် 8 ငါးချက်ဆိုပြီးတော့ဒီတိုင်းပဲတန်းရေးရုံပဲspecial case တရား1ဖြစ်နေတဲ့ case ပေါ့နော်ဒီဘက်ကကောင်1မဖြစ်တဲ့ကောင်ဟိုဒီမှာနောက်ကိန်းဆိုရင်ထန်ညွန်တိုးသွားတဲ့ season နဲ့ရေးမယ်ရှေ့ကိန်းဆိုရင်လည်းထန်ညွန်ယော့သွားတဲ့ season နဲ့ဒီကနေစာရေးမှာပေါ့1 5 tan 5 1ဒါ special case ဟုတ်ပြီဒါ expand ဆိုတဲ့စလုံးလေးကိုရှင်းတာ find the first student in the expansion of a plus 1 power 5ဒီကောင်လေးပဲ a plus 1 power 5ကိုတစ်ဖက် 3 tan ဆိုတော့ပထမကိန်း3လုံးရှာပြီးပါဆိုရင် a plus 1 power 5ကိုအကျဖွင့်တဲ့နေရာမှာဒီမှာရှေ့ကိန်း3လုံး the first 3 tan လို့လာရတဲ့အတွက်ရှေ့3လုံးကိုပဲဆရာတို့ဖွင့်မယ်နောက်က plus etc နဲ့ကြည့်ပြီးမယ်ဒီ plus etc မပါလို့တော့မရဘူးเนาะ special case ဆိုရင်တော့ find the first student in the expression of h power 1 + 8 power 5ဆိုရင် 1 + 8 power 5ကိုဆရာတို့ဖွင့်မယ်1 5 tan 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 5 1ဆိုတော့ဒီမှာရှေ့3လုံးမရေးတော့မှာပြီးရင် plus etc ပဲသွားမယ်3လုံးနဲ့ဖွင့်ခိုင်းလို့ပြီးရင် 8 တစ်ချက် 8 နှစ်ချက်အဲ့လိုဝင်ပြရမယ်ဒါပု္ပ္ပာရဲ့မေးခွန်းမေးချက်ကိုသဘောတရားနားလည်ဖို့အတွက်ဒီမှာ expand နဲ့ find the first three tan နဲ့မတူ expand ဆိုရင်ဆရာတို့အကုန်သာဖွင့်ပေး find the first three tan ဆိုရင်တော့ရှေ့ကိန်းသုံးလုံးပဲဖွင့်မှာ find the first four tan ဆိုရင်ရှေ့ကိန်းလေးလုံးဖွင့်မှာအဲ့လိုသွားမယ်နောက်တစ်ဆင့်ဆန္ဒပု္ပ္ပာနံပါတ်9ပု္ပ္ပာလေးဆရာတို့ပြန်လာမယ် okay find in ascending power of h the first three tan in the expansion တော့ဆိုတော့တရားကြီးကဆရာတို့ in ascending power တော့ h ကြီးရှုပ်နေတယ်ဖယ်ထုတ်လိုက်မယ်ဒီကောင်သွားကတ်လိုက်တော့အဲ့ဒါဆို find the first three term in the expression တော့ဘယ်မှာလဲ1 + 2a power 5ရယ် 3 - h power 5ရယ် hence find the coefficient of x square in the expression တော့ဒီကောင်ကြီးဆိုပြီးတော့လာမယ်အဲ့တော့ဆရာတို့တွေ့ရအောင် solution 1 + 2h the whole power 5ဆိုတော့9ဓာတ်ရှေ့ကိန်း3လုံးဆိုတော့ the first three term ဆိုတော့ဆရာတို့ကဖွင့်တဲ့နေရာမှာဘယ်နှလုံးမဖွင့်မလဲဆိုရင်3လုံးပဲဖွင့်မယ်1 5 10plus etc ဟုတ်ပြီရှေ့ကိန်းကနောက်ကိန်းဒီဒုတိယကိန်းကဆက်လာမယ် 2a တစ်ချက်ပြီးရင် 2a နှစ်ချက်ဟုတ်ပြီနောက်တစ်ဆင့်ရှင်းရအောင် 1 တော့1မယ်
ဒီမှာဖိုင်းနဲ့တူနဲ့မြောက်မယ်ဖိုင်းနဲ့တူနဲ့မြောက်လို့ရတယ်ဒီပေါ်မှာထန့်ညုံမရှိဘူးအဲ့ဒါဆိုရင် tan 8 plus ဟုတ်ပြီနှစ်နဲ့ထက်ကဘလောက်လဲဆိုရင်4ဖြစ်လာမယ်အဲ့ဒီ4နဲ့30နဲ့မြောက်40 h square plus etc ဒါဒီကောင်ကိုဝင်လိုက်တာနောက်တစ်ခါ3 minus h power 5ဆိုတော့ the first 3 done မယ်ငါတက်ပဲဒီကောင်လေ15တန်းတန်းဆိုတော့ဒီမှာ1ကိုမရေးတော့ဘူးဆရာရှုပ်လို့5 tan plus etc ဟုတ်ပြီရှေ့ကိန်း3 9တက်ကစလာမယ်3 4တက်လာမယ်3 3တက်လာမယ်နောက်ကိန်း minus h နောက်ကိန်းဒီ minus တစ်ခု h တစ်ခုလည်းမဟုတ်ဘူးเนาะဒီမှာပါပါလဲ minus လည်းပါတယ်เนาะအဲ minus h minus h square ဟုတ်ပြီနောက်တစ်ဆင့်သွားရအောင်3 9တက်2 4 3ဟုတ်ပြီဒီမှာ minus ဆိုတဲ့လက္ခဏာလေးနဲ့ plus ဆိုတဲ့လက္ခဏာလေးဆိုတော့ပါယူမလဲဆိုရင် minus ယူမယ်3 4တက်81 81နဲ့9နဲ့လမ်းမြောက်မယ်405ဒီမှာ minus ပြောက်သွားပြီ8တလုံးပဲကျန်မယ်8ဟုတ်ပြီဒီမှာ minus 2ထပ်စုံတက်ဆိုရင် plus အဲ့ဒီ plus နဲ့ဒီ plus နဲ့ဆိုတော့ plus ပဲအဲ2 3 3တက်ကဘယ်လောက်လဲဆိုရင်29 29နဲ့30နဲ့မြောက်290 h q အ h square ပေါ့ဒီမှာနှစ်တက်ကဒီ minus ကပျောက်သွားပြီ plus ဒီမှာဒီမှာဆရာတို့ကြည့်မယ်ဆိုရင် plus minus plus ဒီမှာ minus ရေးပြီးတော့ et cetera လို့ရေးမယ်ဒီမှာ plus ရေးလဲတိတ်တနာမရှိဘူးတိတ်လျှော့ရှိတဲ့ကိစ္စတခုမဟုတ်ဘူးဒါပေမဲ့ perfect ဖြစ်ရင်တော့ဒီမှာ minus ရေးပေါ့ plus minus plus minus လာဆိုဒီမှာ minus ရေးမယ်ဟုတ်ပြီဒီကောင်ကြီးကိုဆရာတို့ဒီမှာဒီအကျယ်ဖွင့်ချက်မရှိတဲ့ဒီကောင် x2 ရမြောက်ဖို့ကောင်ရှာပါဆိုတော့ဒီကောင်ကြီးကိုဒီလိုမျိုးပုံစံမှာဒီလိုမျိုးကြီးပေးလာပြီဆိုရင်ဆရာတို့တစ်ချက်သတိထားမှာဒီကောင်နဲ့ဒီကောင်နဲ့နှစ်ခုမြောက်လက်ကဒီကောင်ဆိုတာကိုသိထားမယ်ဒီမှာ1 plus 2h 3 minus x မြောက်မယ်1နဲ့3နဲ့မြောက်တော့3 1နဲ့ minus 8နဲ့မြောက်တော့ minus 8 2h နဲ့3နဲ့မြောက်တော့ plus 6x လက်ကမနာပါထည့်ယူမယ်နော် plus 6x 2h နဲ့ minus h နဲ့မြောက်တော့ minus 2h square ပေါင်းမယ်3နှစ်ခုရှင်းတယ် minus plus 5h minus 2h square ဆိုတော့ဒီကောင်ကြီးမဲ့ပြန်ရမယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ဒီအထည်တရကောင်အပြင်ငါးတက်ကိုမထိသေးဘူးအထည်တရကောင်ဒီဘာလဲဆိုတော့1 plus 2h ရယ်3 minus h နှစ်ကွင်းမြောက်ထားတာဒီကောင်ရတယ်အဲ့မှာအပြင်ကနေကွင်းခတ်ပြီးတော့ဒီမှာငါးတက်ကြီးပြန်တင်ဖို့မမေ့နဲ့အဲ့တော့ဒီကောင်ကိုခွဲရေးတော့မယ်ဒီကောင်ပေါ်ငါးတက်သွားတင်မယ်ရှေ့ကောင်ပေါ်ငါးတက်သွားတင်မယ်နောက်ကောင်ပေါ်ငါးတက်သွားတင်မယ်အဲအဲ့တော့မှဒီကောင်ဒီဒီကောင်လေးဒီဒီမှာဆရာတို့ဖွင့်မိတာရှိတယ်ဒီကောင်အဲ့ဒါဆိုရင်ဒီကောင်နေရာမှာပေါင်းမလဲဆိုရင် 1 tan h tan h 14 h power 5ဘာနဲ့မြောက်မှာလဲဒီကောင်နဲ့မြောက်မှာ243 minus 450 h plus 270 h minus etc ဟုတ်ပြီအဲ့လိုမြောက်မှာအဲ့နှစ်ကွင်းမြောက်မှာဒီကောင်အမြောက်ကိုဒီမှာရေးလိုက်ရတယ်မဆန်းတော့မင်းတို့ဆံအဖြေလွာစာအုပ်ဒီမှာမဆန်းတော့ဘူးအဲ့တော့ဒီလိုမျိုးအောက်ကိုရေးမယ်အဲ့ဒါဆရာတို့တွက်လို့လည်းပို့လွယ်တယ်ဒီနေရာမှာတစ်ချက်သတိထားမယ်အချက်ရှိသေးတယ်အဲ့မှာဆရာဖြောက်ရေးထားတယ်အဲ့တော့မင်းတို့ဘာအချက်တွေလဲဆိုတော့ဒီမှာဂွင်းစရယ်ဂွင်းပိတ်ရယ်ဂွင်းစရယ်ဂွင်းပိတ်ရယ်ဆရာတို့ကဒီဥစ္စာမှာဒီကောင်နဲ့ဒီကောင်နဲ့မြောက်တာဒီကောင်ကိုဖွင့်တာဒီဒကွင်းလုံးကြီးရတယ်ဒီကောင်ကိုဖွင့်တာဒီဒကွင်းလုံးကြီးရတယ်အဲ့နှစ်ကွင်းမြောက်တဲ့နေရာမှာဒီဂွင်းစဂွင်းပိတ်တွေမပါဘူးဆိုရင်ဒီလိုကတ်ရေးထားမယ်ဆိုရင်ဒီနောက်ဆုံးဂိမ်းလေးနဲ့ဒီ1 4 3လေးနဲ့မြှောက်ထားတယ်ဆိုတဲ့အတိပဲကျန်တဲ့ကောင်ကြီးကမြှောက်စရာမလိုဘူးဆိုတဲ့အတိပဲရောက်သွားမှာအဲ့ဒါကြောင့်ဂွင်းစဂွင်းမိတ်တွေမပိုင်မင်းတို့စာပွဲမှာအမှတ်ရော့မှာဟုတ်ပြီအဲ့တော့တကူကြီးပြီးချမ်းတော့ h square တဲ့ဟုတ်ပြီ h square ရဲ့မြှောက်ဖို့ကပုစာမေးတာပြီဒါပေမဲ့မင်းတို့ထည့်ရရမှာတစ်ချက်အရေးကြီးတဲ့အချက်ရှိတယ်ဘာလဲဆိုရင် in the expansion တော့ဒီကောင်ကြီးပြန်ထည့်ရပေးရမယ်ဘာဖြစ်လို့လဲဆိုတော့ဆရာတို့မှာဒီမှာ h square ရဲ့မြှောက်ဖို့ကိုရှာလို့ရနိုင်တာဒီမှာဒီကောင်ရဲ့ h square ဒီကောင်မှာဆိုရင်လည်း h square ရဲ့မြှောက်ဖို့ကရှိတယ်40ဒီကောင်မှာဆိုရင်လည်း h square ရဲ့မြှောက်ဖို့ကက290အဲဒီနှစ်ခုမြောက်လက်မှာရှိတဲ့ x2 မြောက်ဖို့ကိန်းကိုလည်းမေးလို့ရတယ်ဆိုတော့၃မျိုးမေးလို့ရတယ်ဆိုတော့တကူကြီးပြချမ်းတော့ x2 in 1 plus 2a power 5လို့လည်းမေးလို့ရတယ်တကူကြီးပြချမ်းတော့ x2 in 1 3 minus x power 5လို့လည်းရေးလို့ရတယ်ဆိုတော့ဒီ၃ခုကိုဆရာတို့ကွဲကွဲပြားပြားရေးပြပေးဖို့စာစစ်တဲ့လူကိုဒီရှက်တွေဟာဘယ် x2 တော့ x2 ပဲဘယ်ကောင်ရဲ့ x2 လဲဒီ expansion မှာရှိတဲ့ x2 ရဲ့မြောက်ဖို့ကိန်းကိုခြာပြီးတာဆိုတဲ့အချက်ကိုစာစစ်တဲ့လူကိုဆရာတို့တိတိကျကျပြောပြပေးဖို့လိုမယ်အဲ
1 minus 2 0 error ဆိုရင် 0 ဒီ 2 ကိုမြောက်တော့မယ် x square မြောက်ပေါ့ခင် ဒီ 2 ကိုမြောက်လာမှရှိတယ် x square မြောက်ပေါ့ခင်ဆိုဒီဘက်မှာတစ်ထပ်မှမရှိရင် ဟိုဘက်မှာ 8 နှစ်ထပ်ရှိတဲ့ကောင်နဲ့သွားမြောက်မယ် 1 290 နဲ့မြောက်မယ် ဒီဘက်မှာတစ်ထပ်ရှိရင် ဟိုဘက်မှာတစ်ထပ်ရှိတဲ့ကောင်နဲ့မြောက်မယ် အဲ့ဒါဆို 8 ထပ်ရဲ့ 8 ထပ်ရဲ့မြောက် x square ရမှာလေ အဲ့ဒါဆိုရင် ဘာနဲ့မြောက်မလဲ ဒီကောင် 290 နဲ့မြောက်မယ် plus ဂျာထဲမှာအမြဲတမ်း plus ပဲ အဲဒီကောင် 1 ရဲ့ 290 ရဲ့မြောက်ပြီးရင် ဒီကောင် 10 ရဲ့ လက္ခဏာတွေပါထည့်ယူမယ် plus ဆိုရင်တော့ထည့်မယူနဲ့ minus ဆိုရင်ထည့်ယူမယ် 10 နဲ့ minus 450 နဲ့မြောက်မယ် minus 450 နဲ့မြောက်မယ် ပြီးရင်ဂျာထဲမှာ plus ပဲလာမယ် ပြီးရင်ဒီဘက်မှာ x square ဒီမှာ x square ဖြစ်ရမှာဒီမှာ 8 power 5 ကြီးဆရာ အမှားရေးတာနော် အမှားရေးတဲ့နေရာကြီးစီးစားပြောနော် 8 power 5 ဒီ 14 8 power 5 မဟုတ်ဘူးဒါမှ 8 square ဒီဘက်မှာ 8 square ဆိုရင်ဒီဘက်မှာတစ်ထပ်မှမရှိတဲ့ကောင်နဲ့သွားမြောက်မယ် 14 နဲ့ဘာနဲ့မြောက်မလဲဆိုရင် 14 နဲ့ 243 နဲ့မြောက်မယ် plus 2 ဆိုတော့ထည့်မရတော့ဘူးဟုတ်ပြီ 290 က 1290 က 290 ပဲ ဒီကောင် plus နဲ့ minus ဆိုတော့ minus 4500 ဖြစ်လာမယ် 450 နဲ့ 10 နဲ့ ဒီကောင် plus 40 နဲ့ 243 နဲ့မြောက်တာ 9920 အဲ့ဒါဆိုရင်ဒီ 9920 ရဲ့ 290 ရဲ့ အပေါင်းနေ လက္ခဏာ 2 လဲ ဘာဖြစ်မလဲ 9990 ဖြစ်လာမယ် ဒီအနှုတ်ကတော့ အနည်းငယ် အနှုတ် ပဲ နောက်မှာ 4500 နောက်ဆုံးဖြစ်ဦး 9900 ရေးလိုက်တော့ အဲ့ဒါဆိုရင် ဆရာကရှင်းပြသွားတာ တဆင့်ချင်း တတိထားရမယ် အချက်လေးတွေ စောင့်မွေးရအောင် ဘယ် အချက်တွေ တတိထားရမယ် ဘယ်လိုတွေ တွေ့ရမယ် ဒီမှာ မင်းတို့ တဆင့်ချင်း လဲ မြင်တာကို မျှထုတ်ပြီးတော့ ရှင်းပြပေးတာတယ် အဲ့ဒါတွေကို တေချာ ခေါင်းထဲကို ထည့်ပါ စောက်ထဲကို ကူးမထည့်နဲ့ စောက်ထဲကို အရင် မသွင်းနဲ့ ခေါင်းထဲကို အရင် သွင်း စောက်ထဲကို မင်းတို့ ကူးထည့်လိုက် စောက်ထဲ ပဲ ရောက်သွား အောင် မင်းတို့ ခေါင်းထဲမှာ ပြင်း ပြောက် သွား အောင် အဲ့တော့ နားလည် အောင် ကြည့် ခေါင်းထဲကို ပဲ ထည့် ပြီးရင် ကို လေးကျင်း တဲ့ အနေနဲ့ ပြန်ပြီးတော့ ရှာတွက် ကြည့်မယ် အဲ့လောက် ပဲ လုပ် အဓိက တဘောတရားကိုနားလဲပြီဆိုရင်ပုံစံဘယ်လိုလှည့်နေကိုကဘယ်နေရာကနေဘယ်လိုယူပြရမယ်ဆိုတာနားလဲလာလိမ့်မယ်အဲ့ဒီအချက်လေးကိုပဲဆရာပြောချင်တာเนาะအဲဟုတ်ပြီအဲ့ဒါဆိုရင်ပြီးရင်နောက်တဲ့တစ်ပုဒ်ကိုဆရာတို့ဆက်သွားရအောင်เนาะ